ကျွန်တော်တို့ကာဏမီးရဲ့အပေါ်ကတောင်တန်းနေပေါ်မှာအဲ့ဒီပြူဟာစခန်းဒါပေမဲ့တကယ်ဟိုကျွန်တော်တို့ပြီးခဲ့တဲ့2019ခုနှစ်ကတိုက်ခဲ့ကြတဲ့ကံမှာလေပလဲဝဲမှာတော့တိုက်ပွဲတော်ပြင်းထန်တယ်ပလဲဝဲကတကယ်ကြတော့ရခိုင်ရဲ့မြောက်ပိုင်းအစွန်ဆုံးနေရာအဲ့ဒီနေရာဘာလို့တိုက်တာလဲလို့ဘာလို့တိုက်ပွဲတွေပြင်းထန်တာလဲဆိုတော့ကျွန်တော်တို့ခုမှသဘောပေါက်တယ်အဲ့ဒီနေရာကကာတာမြဝန်းစီမံငိမ့်တွေအရေးကြီးတဲ့နော်ကျွန်တော်တို့လမ်းကြောင်းကိုစိုးမိုးထားတဲ့ကုန်းတွေဖြစ်တဲ့ခါကျတော့အခုအဲ့ဒီကုန်းပေါ်မှာရှိတဲ့ဒီဝါစခန်းတွေ၄ခုလောက်သိမ့်ပြီပါအဲ့ဒါသိမ့်ပြီတယ်ဆိုလို့ရှင်တော့ရခိုင်ကကျွန်တော်တို့တောင်ပိုင်းကိုဆင်းလာအခုကတော့တောင်ပိုင်းဆင်းတဲ့အခါမှာကျွန်တော်တို့ဘူးစီးတောင်ကျွန်တော်တို့မောင်တော်ပောက်တော်အခုနောက်တစ်ချက်ထူးခြားတာတခုကတော့ဒီရခိုင်တိုင်းမှာရှိနေတဲ့ဘင်္ဂလားဒေ့ရှ်နယ်စပ်ကစစ်စခန်းတွေအားလုံးကအေးရသိမ့်ပြီပါအဲ့တော့အေးရစီးရပျော်မြောက်တဲ့အဲကျွန်တော်တို့စစ်စင်ရေးနဲ့နော်အမျိုးသားရေးစိတ်ပြင်းထန်တဲ့ပြင်းထန်မှုအောက်မှာအခုသူ့ရဲ့စစ်ပွဲကတဖြည်းဖြည်းနဲ့ရခိုင်ပြည်မြောက်ပိုင်းကနေပြီးတောင်ပိုင်းကိုရွှေ့နေပါတယ်အခုမကြာခင်ကပဲကျွန်တော်တို့အဲဒီရံပြဲကျွန်းကိုတိုက်တယ်တိုက်ပွဲတွေဖြစ်နေပါတယ်နော်ဒါပေမဲ့အခုကထူးခြားတာတခုကတော့သူကမြို့သိမ်းတိုက်ပွဲကိုအာယုံစိုက်ပြီးတော့မတိုက်ဘူးရဟုတ်တယ်ယူဟာတွေပဲတိတ်ယူဟာတွေပဲတိတ်နေအဓိကဘာဖြစ်နေလဲဆိုတော့သူကကန်ယူရန်ဖြစ်နေတဲ့အခါကျတော့ဒီရေရက်ရဲ့နော်အမြောက်နဲ့ကျွန်တော်တို့ပြစ်အားကိုအခုပေါတော့မျိုးဆိုအလူလဲခံနေရတာအဲ့ဒါပဲလေကုန်းပေါ်မှာတော့ဟိုစစ်ကောင်စီတပ်ကမရှိတော့ဘူးဒါပေမဲ့ရေချောင်းကနေပြီးတော့သူ့ရဲ့စစ်လက်နက်တွေနဲ့အပြင်းထန်ပြစ်ခတ်နေတဲ့အခါကျတော့ဒီနေရာအဲ့လိုဖြစ်နေတာအဲ့ဒါကြောင့်အခုခုနကကျွန်တော်တို့ပြောတဲ့ရံပြဲကျွန်းကိုလည်းအခုကတိုက်နေရံပြဲကျွန်းကလည်းကန်ယူရမယ်အဲ့တော့ရံပြဲကျွန်းကနေပြီးတော့ကျွန်တော်တို့တင်လာတော့တောင်ကုတ်တို့နောက်ပြီးတော့အဲ့ဒီကျွန်တော်တို့စစ်ကောင်စီရဲ့ဌာနချုပ်ရှိတဲ့နေရာကိုဝိုင်းလိမ့်မယ်လို့ကျွန်တော်ထင်ပါတယ်နော်အန်ဘက်ကိုအဲ့ဒီဘက်ကိုလှည့်လိမ့်မယ်လို့ထင်ပါတယ်အခုတကူရှိတာကရခိုင်ကသူ့ရဲ့အဲတိုက်ရဲ့တိုက်ခိုက်ရေးစွန့်ရင်နဲ့နော်ချေမုံရေးစစ်တပ်ကိုယုံကြည်မှုရှိတဲ့အခါကျတော့သူကဘယ်ကအကူအညီမှမယူဘဲနဲ့သူကဟိုတိုက်ခိုက်မဲ့သဘောလည်းရှိတယ်။နောက်တစ်ခုကသူ့မှာကလည်းအခုအင်အားကကျွန်တော်တို့ကြားတော့ဆိုလို့ရှိရင်အင်အား3000လောက်ရှိနိုင်တယ်ဆိုတော့သူကရခိုင်ကိုလွတ်မြောက်အောင်တူတူရဲလုံနိုင်တဲ့အခြေအနေရှိပါတယ်။အဲ့တော့ရခိုင်ပြည်နယ်ကစိုးရိမ်စရာကျွန်တော်တို့သိပြီးတော့မရှိပါဘူး။အချိန်ကာလပြဿနာတစ်ခု။ Okay.Okay, so you're telling me, okay. ကျန်တဲ့ဟာလည်းနည်းနည်းချုပ်မေးကျင်တယ်အခုကျွန်တော်ဒီညတော့တုတ်ဖွဲ့မှာဒီရှေးမြောင်းနေပြီးတော့ဒီခုရခိုင်ပေါ့နော်ရခိုင်နေချင်းရတော့ကျွန်တော်တို့မြို့ငယ်လေးတွေသေးတာပေါ့လက်စားလည်းသေးတာလည်းနောက် KIA ကလည်းစခန်းတွေကတခုပြီးတခုသေးနေဟိုနေ့က high ski ပြစ်ချလိုက်တယ်အဲကဲကျွန်တော်တို့ဒီအောက်ဆင်လိုက်ကရင်နေကရင်ပေါ့နော်ကရင်လည်းဒီညကျွန်တော်တို့ဒီနေပြီးတော့ဝန်းချင်းမှာတိုက်ပွဲငယ်တွေပေါ်တယ်ပြောရမလားဆိုစကောက်စီကတော့ကျွန်တော်တို့ပြန်တွေ့တာဒီချင်းမဟုတ်ပါဘူးချင်းအစပေါ့နော်စကိုင်းအစပေါ့ဟိုမှာစကိုင်းမှာသေးထားတဲ့မြုံငယ်တွေကိုကွန်လင်းတို့ပါတော့ဗျာလက်နဲ့ချင်းနဲ့လှမ်းပြတဲ့ပြီးတော့ဟိုဘက်ကအဲကျွန်တော်တို့တမူနာမျိုးလည်းဒီနေ့ပဲကျွန်တော်တွေ့တာလက်နဲ့ချင်းနဲ့နေစဉ်ပြတော့အခုဟိုရသားတွေထိခိုက်ရပေါ့သူကတော့အဲ့လိုလက်နဲ့ချင်းနဲ့ပြတော့ပဲလင်းနဲ့လည်းပိုကျက်တယ်ပေါ့အဲ့ဒါကိုပဲအဓိကလှုပ်တော့မှတင်တယ်အခုသူပြန်မျိုးပြန်သေးဖို့တော့မလွယ်ဘူးထင်တယ်ဆယ်တစုံလို့ဒီတစုံလို့ဆိုတော့ဒီအညာနဲ့အညာပေါ့တူတူအညာစကိုင်းအစပေါ့အခုဖြစ်နေတာဘယ်လိုမြင်လဲ။ဟောအဲ့ဒီနေရာတွေကတော့အခုကတော့ကျွန်တော်တို့အရင်ကြောက်ကြားစစ်ပွဲတော့အနှံ့ပြတော့ဆင်နွှဲနေကြပါလေ။နေတိုင်းချနေကြ။နေတိုင်းတိုက်နေကြ။နော်။အဲဒါပေမဲ့သူတို့ဒေသတွေကျွန်တော်တို့အင်ကြီးအားကြီးနဲ့တတ်ဖို့တိုက်နိုင်ဖို့အတွက်
ကျွန်တော်တို့ဟိုအချင်းဒီနှစ်ခုသုံးခုလောက်လူတွေပြတခုကဘာလဲဆိုတော့ဗမာဒေသဆိုတော့လေထုံးစံတိုင်းပဲเนาะအပြန်လန်ဆွဲဆိုချက်ဒီအပြန်လန်เนาะအာเสียခมွาဲกကြီးတွေတွဲကြီးတွေတော်များတယ်အခုသူတို့စီကပျောက်ကြားတိုက်ပွဲတစ်ပွဲကိုခင်ဗျားနားထောင်ကြည့်လိုက်လို့ရှင်နာမည်က12မျိုးလောက်ပါလေเนาะအဲ့တော့ဒီလိုဖွဲ့မျိုးကဘယ်လိုလုပ်ပြီးတော့တသွေးတသံတမိန်စူးစီးတဲ့အနေအထားကိုရနိုင်မှာလေနော်အဲ့ဒီအချိန်ညနေအောင်အတွက်နော်အဲ့ဒီစကိုင်းဖိုရမ်အနေနဲ့ဒုတိယအချိန်လုပ်မယ်လို့တော့ကြားတယ်ကျွန်တော်တို့အဲ့လိုလုပ်စီချင်တယ်ဒါကတသွေးတသံတမိန်ကွန်မန်းတစ်ခုရဲ့အောင်မှာတိုက်တယ်တိုက်ပွဲတွေဖြစ်စီချင်တယ်နောက်ဒုတိယအချက်ကတော့အခုDNLA နဲ့မန္တလေး PDF ကမတရားကိုဆင့်နေတဲ့ခါမှာအဲ့ဒီလမ်းကြောင်းကနေပြီးတော့ကျွန်တော်တို့လက်နက်တွေကြီးတွေနော်သွတ်သွင်းပေးတဲ့ကိစ္စကိုအလေးထားပြီးတော့လုပ်စီခြင်းပဲအဲ့ဒီအနေအထားတွေသာအောင်မြင်လာရင်တော့ကျွန်တော်တို့စကိုင်းမန္တလေးကျွန်တော်တို့စကိုင်းမန္တလေးမကွေးနော်မြန်မာမျိုးသားမြေပြင်ဒေသမှာလေကျွန်တော်တို့မဟာဗျူဟာတိုက်ပွဲတွေဆင်နွှဲလာနိုင်မယ့်အခြေအနေရှိတယ်လို့ကျွန်တော်ကတော့ယူဆပါတယ်အဲ့တော့ဘယ်အသီးသီးကနေပြီးတော့ချိန်ကြီးလို့ရှိရင်ကျွန်တော်တို့ဟောပါအချိန်2လ3လလောက်တော့ယူပြီးတော့ကြိုးပမ်းမယ်အနေအထားတွေရှိတယ်ဒီကြားထဲမှာခရင်ကလည်းအခုဆိုရင်ကျွန်တော်တို့ရေသာရှိနော်တောင်ကူနားမတိုက်ခင်မရောက်ခင်ပြင်တစားအခုအကြခင်ကကျွန်တော်အမြန်လမ်းပေါ်ကစခန်း၅ခုလောက်ကိုဟိုသိမ်းဆီးသွားတဲ့ဝင်တိုက်သွားတဲ့တိုက်ပွဲလဲကြားပါတယ်အဲ့တော့သူ့ဘက်ကဒီအမြန်လမ်းတွေကိုထိမ့်ချုပ်ရေးနဲ့အကူညွတ်မပေါ်ကြော်ဖြတ်တဲ့ရေးဆိုတဲ့လုပ်ငန်းစဉ်တွေဟာလဲနောက်2လ3လအတွင်းကျွန်တော်တို့ပြီးမြောက်မယ်လို့ထင်ပါတယ်ဒါကြောင့်ဒီထွေထွေအခြေအနေရဒီကျွန်တော်အရင်တခါပြောခဲ့တယ်ဒီတစ်ပတ်လေးလပါစီမံကိန်းကတော်တော်အရေးကြီးတယ်ကျွန်တော်တို့မိုးမကြခင်အတွင်းမှာကျွန်တော်တို့တပီလုံးအင်အားတွေစုစည်းပြီးတော့ကျွန်တော်တို့နေပြည်တော်ကိုမဟာဗျူဟာထိုးစစ်ဆင်ဖို့အတွက်ခြေနေကောင်းနေကိုဒီနေ့ဖန်တီးတည်ဆောက်မှာဖြစ်တယ်ဒါမှ2024ခုနှစ်ဟာကျွန်တော်တို့ຫນွေဥတော်လှန်ရေးအောင်ပွဲကိုအာမခံချက်ပေးမယ်နော်နှစ်ဖြစ်လာလိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်ကြီးနဲ့ပြောပြရစီခင်ဗျ။ဟုတ်ကဲ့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 ကျေးဇူးတင်ပါဗျာကျွန်တော်စီးရေးနိုင်ငံရေးဘက်သို့သာဆင်းနိုင်ကျေးဇူးတင်ပါဗျာ။